လူတွေကသူများကိုတိတ်ပြိုင်ကြတာသူများကိုမပြိုင်ပါနဲ့သူများဒီကိုယ့်ရဲ့ပြိုင်ဘက်မဟုတ်ဘူးကိုယ့်ရဲ့ပြိုင်ဘက်အစ်စ်ဒီကိုယ်တိုင်းပါပဲသူများကောင်းတာမကောင်းတာကိုမကြည့်ပါနဲ့ကိုကောင်းမကောင်းကိုပဲကြည့်ပါသူများကိုကိုယ်နဲ့လိုက်ပြီးတော့မညှိပါနဲ့ကိုယ်သားလေးညီအောင်ညှိပါပြိုင်ဖို့ဆိုရင်မနေ့ကငါနဲ့ဒီနေ့ငါမတူအောင်ပြိုင်မနေ့ကငါကဒီလောက်ပဲကုသိုလ်ကောင်းမလုပ်နိုင်ဒီနေ့ငါပိုလုပ်နိုင်ရမယ်မနေ့ကငါmind power စိတ်ဆွမ်းအားတွေကဒီလောက်ပဲရဒီနေ့ငါကပို့ပြီးတော့ mind power စိတ်ဆွမ်းအားတွေစိတ်သက်အားတွေပို့ပြီးတော့ကောင်းရမယ်အဲ့လိုမျိုးလေးနဲ့နေထိုင်ကျင့်သုံးမယ်ဆိုရင်သူများအကြောင်းပြုပြီးတော့ကိုယ်ကလည်းကောင်းလာတာပညာရှိဆိုတာကသူများကိုကြည့်ပြီးကိုယ်ကသင်ယူတယ်တဲ့သူများကိုကြည့်ပြီးတော့ကိုယ်ကပြုပြင်တယ်ဆိုတော့အဲ့လိုမျိုးနေထိုင်လို့ရှိရင်ခုနကပြောခဲ့သူများကျေးဇူးကမ်းသွားလဲပဲကိုယ်မှာဘာမှဖြစ်စရာအကြောင်းမရှိတော့ဘူးသူများကကိုကောင်းရင်သာသူမကောင်းဘူးဆိုလဲပဲအဲ့ဒါသူ့အကြောင်းနဲ့သူ့အကျိုးဆိုတာသိသွားတော့သူ့အကျိုးဟာကိုယ်အဆိုဖြစ်တော့ဘူးပေါ့အဓိကကကိုပြိုင်ဘက်ဒီသူများမဟုတ်ပါကိုပြိုင်ဘက်ဒီကိုပဲဖြစ်တဲ့အတွက်ကိုဆင်းခြင်းကိုဘာသာကိုဆုံးမနှလုံးလှတဲ့အဆုံးအမများနဲ့အသုံးကျတဲ့သူများဖြစ်အောင်ကိုသာလျှင်ပြိုင်ဘက်ကောင်းအဖြစ်ရှင်ပြိုင်ဆိုင်ပြီးလျင်မိမိအကျိုးအများအကျိုးကိုတည်ဖို့ထမ်းရွက်နိုင်ကြသောသူတော်ကောင်းများဖြစ်ကြပါစေကုန်တော့တည်း